တစည်းဆိုလို့ရှိရင်ကားဘိန်းကြော်ကြော်လောက်ကိုမြုံနေတော့ကားတွေကလည်းတချို့ကားဆိုရက်သွားပါเนาะရက်သွားလို့ဒုက္ခရောက်နေရတယ်ရောပေါ့เนาะကိုတော်မှဒီ2နိုင်3နိုင်အချိန်တူတူအတွင်းလေးမှာမြို့ချစ်တီရောက်တကယ်ကိုအင်တိုက်အားတိုင်းနဲ့အဲဟိုတကယ်ကို group တွေရှိရလေဟိုအင်တိုက်အားတိုင်းနဲ့တကယ်ကိုလုပ်နေတဲ့ group တွေရှိတော့အဲ့ group တွေအများကြီးတည်းကတစ်ခုရွေးချယ်ပြီးတော့ပဲလူဖြစ်လိုက်တာပါဟုတ်မခိုင်နေဝင်တို့ foundation ဖြစ်လိုက်ဒီလိုမျိုးအခုပေါ့နော်ရေးပေးတရားလဲဟိုဖြစ်နေတော့လေအဲ့ဒါလေးကိုလည်းဒီကိုကဒီ social media နေလဲတွေ့နေရပေါ့နော်တွေ့နေမြင်ရလဲဟိုတော်တော်လေးလဲဟိုစိတ်မကောင်းဖြစ်မိရပေါ့နော်ပြီးတော့ကိုချင်းလဲစားတယ်ဟိုကိုရီတော်မှတခါလေးကြာရင် shooting နည်းနည်းဝေးလို့ရှင်ဒီရန်ကုန်မှာမိုးရမ်းရွာတော့မှရေကြီးွားတော့လေအဲ့ဒီဝေးစတဲ့လမ်းမမှာရေတော်တော်ကြီးွားတော့ကားလမ်းနေပိတ်တယ်အသွားလာသွားရလာရေးဒီဒုက္ခရောက်ကြတယ်ပြီးတော့သွားလာနေနဲ့အဲ့ကားတစ်စီးဆိုလို့ရှင်ကားဘိန်းကြော်ကြော်လောက်ကိုမြုံနေတော့ကားတွေကလည်းတချို့ကားဆိုရက်သွားပေါ့ရက်သွားလို့ဒုက္ခရောက်နေရတယ်ရောပေါ့နော်ကိုတော်မှဒီ2နိုင်3နိုင်အချိန်တူတူအတွင်းလေးမှာမြို့တွင်မြို့ပေါ်မှာပေါ့နော်ရန်ကုန်ဝေဇန္နာလမ်းမကြီးပေါ်မှာပေါ့နော်မြို့တွင်မှာတော့မှကိုကဒီလိုမျိုးအချိန်တူတူ2နိုင်3နိုင်အတော်တွင်လေးတော့မှဒီလိုကမောက်ကမလေးဖြစ်သွားတော့မှကိုလည်းတော်တော်လေးပေါ့နော်အိမ်ပြန်တော့ကြတယ်ရှူတင်ကအပြန်ပင်ပန်းနေပေါ့နော်အဲ့လိုမျိုးကိုယ်တော်အဲ့လိုဖြစ်တယ်ဆိုရင်ဒီလိုမျိုးတကယ့်ကိုအကြီးရဖြစ်အိမ်နေပါအိမ်တိုင်လုံးပါဘောနော်ကျွတ်ပါွားရတော့အဲ့လိုမျိုးကြီးကြတော့ပြီးတော့ခွေးလေးတွေရောဘောနော်တရိတ်ဆန်တွေရောနွားတွေအဲ့လိုမျိုးကြီးဆိုတော့တော်တော်လေးကိုစိတ်မကောင်းလည်းဖြစ်ရတယ်ဘောနော်အဲကိုလည်းအဲ့လိုမျိုးတတောင်းတနေရနေပါဝင်ပြီးတော့ကုညီပေးချင်တယ်ဘောနော်အားဖြည့်ချင်တယ်စိတ်ကြောင့်ဘာလို့ဖြစ်တာပါဟုတ်ထိထိရရောက်တကယ့်ကိုအင်တိုက်အားတိုင်းနဲ့တကယ့်ကို group တွေရှိရလေဟိုအင်တိုက်အားတိုင်းနဲ့တကယ်ကိုလုပ်နေတဲ့ group တွေရှိတော့အဲ့ group တွေအများကြီးတွေကတစ်ခုရွေးချယ်ပြီးတော့ပဲလူဖြစ်လိုက်တာပါဟုတ်မခိုင်နေဝင်တို့ foundation တော်တော်လေးကိုဒါအချိန်ပေးပြီးတော့လည်းလုပ်ရရတာဦးစီးဦးဆောင်ကလည်းတော်တော်လေးကိုလုပ်ရတယ်ပြီးတော့ဒါတွေလုပ်တယ်ဆိုတာဟို company တစ်ခုလုံး run နေရတဲ့ပုံစံမျိုးပေါ့နော်ကိုဒီseason ရတဲ့ဟာတွေ manage လုပ်ရတဲ့အပိုင်းတွေပြီးရင်လည်းဒီသွားလူမယ်ဆိုလို့ရှိရင်ပစ္စည်းတွေဝယ်ရပစ္စည်းတွေကိုကိုယ်အောင်ထဲမှာဟိုထားရမယ်နေရာတွေပြီးလို့ရှိရင်ဒီလူရဲ့လူငွေတွေကို manage လုပ်ရမယ်ပြီးရင်လည်းကိုယ်တိုင်ပေါ့နော်လူအင်အားလည်းလိုတယ် manage လုပ်ဖို့လည်းလိုတယ်အများကြီးကိုဒီအမျိုးသမီးတယောက်ထဲကနေပြီးတော့ပေါ့နော်ဒါပြီးတော့ဦးစီးဦးဆောင်လုပ်နေရဆိုတော့ဒါကဟိုအင်မတန်မှလေးစားဖို့ကောင်းတယ်ပြီးတော့သူ့ရဲ့ရည်ရွယ်ချက်ကလည်းဒါကပရဟိတဟိုကောင်းဖို့အတွက်လုပ်နေတာဆိုတော့လေအခုဆိုလို့ရှိရင်လည်းအမတို့ဒီgroup က fund raise လုပ်တာလည်းတော်တော်များအများကြီးလည်းရတော့ထိထိရောက်လည်းလုပ်ပေးနိုင်တော့တွေ့ရတော့ဝမ်းသာပါရှင့်အဲ့ပေါ့ဟိုပြောပြသလိုပေါ့နော်တမီးတို့အဲ shooting အပြတ်မှာတော့မှအတိအမဲ့ရည်ကြီးသွားတဲ့အချိန်မှာတရင်ကတော့တွင်းမှာတော့ကိုတောင်တလောက်အခက်ခဲဖြစ်တာပေါ့နော်ဆိုတော့ဒီလိုမျိုးတကယ့်ကိုရေကလည်းလုံးဝမိုးရွာတာလည်းလုံးဝမြုပ်ဘူးရေကလည်းမြင့်တက်မြင့်လာပြီးတော့အိမ်နေပါမြုပ်တယ်ပြီးတော့ဒိတ်ဆန်လေးတွေရောလူတွေရောအကုန်လုံးအသေးပြောက်တွေလည်းရှိကြတယ်ဒုက္ခရောက်နေတဲ့လူတွေရှိရယ်ဆိုတော့ဒီရည်ကြီးနေတဲ့အချိန်ကကိုကဘာမှလည်းမစားနိုင်ဘူး transportation ဘဲမှလည်းဟိုသွားလာလို့မရဘူးဘာမှလည်းဝယ်လို့မရဘူးဆိုတော့အဲ့လိုမျိုးအချိန်နေဆိုအရန်ဒုက္ခရောက်မှာပြီးတော့လည်းအရန်အေးနေမယ်အရန်ချမ်းနေတော့ဘောနော်အဲ့လိုမျိုးလေးမြင်ရတွေ့ရတော့ကိုလည်းဟိုစိတ်မကောင်းဖြစ်မိတယ်လေအဲ့ဒါလေးတော့မြင်ရတော်တော်လေးတော့စိတ်မကောင်းဖြစ်တယ်အမြန်ဆုံးတော့ဟိုအဆင်ပြေစေခြင်းနဲ့ဟိုဒီလိုမျိုးဒီသဘာဝဘေးအန္တရာယ်ကြောင့်လည်းကိုတိုင်းလည်း control လုပ်လို့မရအောင်ဘောနော်ဆိုတော့ဟိုအတန်းနိုင်ဆုံးနေတော့ဒီဟို Facebook တွေမှာ share လေးအဲရေတပ်မှုလေးနဲ့တည့်ရမလားကိုကို DIY ပေါ့နော်တချို့လုပ်လို့ရတဲ့ဟာလေးတွေလည်းအဲ့လိုဆောင်ရံဆောင်ရံလေးပေါ့နော်ကြိုတင်ပြီးတော့လုပ်လို့ရတဲ့ဟာလေးတွေလည်းလုပ်ပေါ့နော်အဲ့လိုမျိုးလေးပြီးတော့လည်းဒီကုညင်နဲ့ဖွဲ့စည်းတွေကလည်းအတန်းနိုင်ဆုံးသွားကူညီပေးအဲ့လိုမျိုးလေးပေါ့နော်အကောင်းဆုံးအကုန်လုံးဝိုင်းဝန်းပြီးတော့ကူညီပြီးတော့ပဲဒါကိုအကောင်းဆုံးကြော်ဖြတ်ရမှာပေါ့ရှင်ဟုတ်ဒီလိုညာပြန်လေအောင်ရေးပေါ့ဒီလိုရေးတဲ့တချို့နေရာတွေအခုတို့ကလည်းရေးနေတဲ့ပုံကြပါဟုတ်ဟုတ်အဲ့တော့ပြန်လေနေရာတွေမှာတော့ဒီပြသွားရင်ပြန်လေပြောင်းရရတယ်ဒီချက်ကိုပို့ပြီးတော့ပြန်လန်တန်းနိုင်အားပြည့်နိုင်တာဟုတ်ဟုတ်ဒီလိုနဲ့တက်တော့တက်တာတက်တာရောက်ဟုတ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 ်အဲပြန်လေထူထောင်ရရလဲဒါအများကြီးဟိုဘယ်လိုပြောလဲအားဆိုင်အင်တိုက်အားတိုင်းလုံးရမယ့်အပိုင်းတွေရှိရအောင်เนาะပျက်စီးဆုံးဖြတ်သွားရတဲ့ဟာလည်းများတယ်နောက်ပြီးတော့ကြတော့ဒီလိုမျိုးဟိုရေအဲ့လိုမျိုးရေပေးဖြစ်လို့ရှင်လဲအကုန်လုံးကဒီရေပေးရရလာယောဂာတွေပေါ့เนาะအဲ့လိုမျိုးယောဂာတွေလဲရနိုင်တယ်
အဲ့ဒီအပိုင်းတွေလည်းရှိရောလေအများကြီးတော့ shoot out မျိုးစုံကနေတော့အများကြီးတော့ပံ့ပိုးကြရလိမ့်မယ်လို့ထင်ပါတယ်